အားလုံးပဲမင်္ဂလာပါဥစလောကောန်တဲ့အခုကျွန်တော် A ရ A ကို A ရအစစ်ပဲကရေလိုခေါ်ချေကိုအပန်းငါအနေနဲ့တင်ဆက်ပေးပါမယ်ဒီတော့တင်ဆက်ပေးမယ့်အပန်းငါကြောင့်တော့ဘယ်လိုပြောမလဲမိဖို့ကြောင့်တဲ့တင်မြန်တဲ့ပစ္စည်းဆက်ခုလောက်ကျွန်တော်ကရေလိုပြောပြပေးတော့မယ်နော်မိဖို့ကြောင့်တဲ့တင်မြန်တဲ့ပစ္စည်းတွေပေါ့နော်ဟယ်လိုပထမအစိုးတစ်ခုအနေနဲ့ကတော့ကျွန်တော်မိဖို့ကိုကရေလိုဘယ်လိုခေါ်မလဲဆိုတော့အရင်ပြောမယ်နော်မိဖို့ကိုလို့ချောဒီမှာရေးပေးထားလို့ချောပေါ့နော်အတာထွက်ကတော့လို့ချောမိဖို့ကိုကရေလိုခေါ်မယ်ဆိုရင်လို့ချောမိဖို့ကောကောလို့ချေတယ်အဲ့လိုကရေလိုဘယ်လိုပြောမယ်ဆိုရင်ကောကောကိုဝေတို့နော်ဒီမှာလုံးပါလို့ချေတာကိုလုံးပါလို့ချောလို့အောင်ရေလုံးပါလို့ချောလို့အောင်ရေမိဖို့ကောကောလို့ချေတယ်လုံးပါလို့ချောလို့အောင်ရေတခုကြတော့သေးပေါ့နော်သေးကိုကရေလိုခေါ်မယ်ဆိုရင်တေမေဒေသေးကိုတေမေဒေစကားပြောတစ်ခုအနေနဲ့ဆိုရင်သေးစီသေးလာမင်းမယ်ဆိုရင်တေမေဒေအိုဒီယာစီသေးလာကိုကရေလိုဆိုအိုဒီယာပေါ့နော်ဒီမှာကျတော့သေးစီသေးလာဆိုတော့တေမေဒေအိုဒီယာတေမေဒေအိုဒီယာအဲ့လိုမျိုးပြောရပါတယ်ဒါကတော့မိသွေးကိုကျွန်တော်တို့ကရင်လို့ဆိုရင်တွားလို့ခေါ်တာပေါ့နော်ဒီပါလေတမင်အိုးတက်ဖို့အတွက်မွေးလို့ထားတဲ့မိသွေးတွေဆိုတွားလို့ခေါ်ပါတယ်ဥပမာသေးကနေပြီးတော့မိသွေးခက်ဖြစ်လာပြီးအရာတွေကြတော့တွက်လာလို့ခေါ်ပါတယ်ပေါ့နော်အဲဒါမှမိမွေးဖို့တမင်ချက်ဖို့အသက်ဆိုရတော့မိသွေးတွေဆိုတော့တွားလို့ခေါ်ပါတယ်မိသွေးကိုတွားတွက်လာလို့လည်းခေါ်လို့ရတာပေါ့နော်တွားပြီးတော့ဒီမှာကရေလို့စကားပြောတစ်ခုအနေနဲ့ကြတော့မိသွေးကဝယ်ဖို့လိုနေပြီအဲကရေလို့ဘယ်လိုပြောလဲဘာလို့ပွေတွားလီဘာလို့ပွေတွားလီဝယ်ဖို့လိုနေပြီဆိုရင်ဘာလို့ပွေလီပေါ့နော်မှာတွားဆိုတော့မိသွေးမှာမိသွေးကဝယ်ဖို့လိုနေပြီဘာလို့ပွေတွားလီဒီတစ်ခုကတော့တဲ့အိုးပေါ့နော်တဲ့အိုးဆိုတော့နှစ်ရွက်နှစ်ဖက်ပါနဲ့တဲ့အိုးပေါ့နော်အဲတဲ့အိုးကိုကရေလိုဘယ်လိုခေါ်မလဲဆိုရင်တပနာကူတပနာကူလို့ခေါ်ရတယ်မှာစကားပြောနေတော့ငါးကိုတဲ့အိုးနဲ့ကြော်ပါငါးကိုတဲ့အိုးနဲ့ကြော်ပါကရေလိုဘယ်လိုခေါ်မလဲညာနေကြော်တဲ့တပနာကူနေညာနေကြော်တော့တပနာကူနေငါးကိုဆိုတော့ငါးဆိုတာညငါးကိုညနေကြော်တာစားကြော်တာကိုကြော်ငါးကိုတဲ့ဦးနဲ့ကြော်ပါဆိုရင်ညနေကြော်တော့တပနာကူနေညနေကြော်တော့တပနာကူနေအဲ့လိုပြောရပါတယ်ဒီတစ်ခါတော့ရေနွေးအိုးပေါ့နော်ရေနွေးအိုးကိုကရေလိုခေါ်မယ်ဆိုရင် tea clouder တေချာနားထောင်မှရမယ်နော် tea clouder ဒီမှာရေးပေးထားတာကတော့ tea clouder ပေါ့နော်ဒါမှအတာထွက်ကြတော့ tea clouder ရေနွေးအိုးကိုကရေလိုခေါ်မယ်ဆိုရင် tea clouder ရေနွေးအိုးကိုစပွဲပေါ်မှာတည်လိုက်ရေနွေးအိုးကိုစပွဲပေါ်မှာတည်ထားလိုက်လို့ရတာပေါ့နော်အဲ့လိုဖြစ်ဖြစ်ပေါ့နော်အဲ့ကရေလိုဘယ်လိုပြောမလဲဆိုရင်တေထောtea clouder လေခုခုနေတေထောtea clouder လေခုခုနေစပွဲဆိုတော့ခုနော်ဒီမှာတည်တယ်ဆိုတာတေထောတေရောပေါ့နော်တေထောtea clouder လေခုခုနေရေနွေးအိုးကိုစပွဲ
ပေါ်မှာတည်လဲအဲ့လိုပြောပါတာပါโอเคဒီတစ်ခါတော့ယောမကိုကရင်လိုခေါ်မယ်ဆိုနော့ဒိုကွာနော့ဒိုကွာနော့ဒိုကွာသမင်းကိုယောမနဲ့ခုပါမင်းနဲ့ဘူးတော့နော့ဒိုကွာခူးတာကိုဘူးဆိုနော်ဘူးမှာပူလို့ရေးထားတာမယ်အတာထွက်တော့ဘူးသမင်းကိုယောမနဲ့ခုပါမင်းနဲ့ဘူးတော့နော့ဒိုကွာနဲ့အဲ့လိုပြောရပါတယ်ခင်ဗျာသမင်းတန်တဲ့အိုးပေါ့နော်သမင်းတန်တဲ့အိုးကိုကျွန်တော်တို့ကရေလိုဘယ်လိုခေါ်မလဲဆိုရင်တပើအိုးကိုတပើဒီမှာရေးတာတပ်ဖို့ပေါ့နော်ဖားလဲဖားရောအတာထွက်ကတပើလို့ခေါ်ပါတယ်သမင်းချက်ဖို့အိုးယူလာခဲ့ပကဖောမီဟဲကြောတပើနဲ့ကဖောမီဟဲကြောတပើနဲ့နော်ဒါမဲ့ပထက်လိုက်ပို့တော့ကောင်းနော်ပကဖောမီဟဲကြောတပើနဲ့အဲ့လိုမျိုးပြောပါတယ်ခင်ဗျာငရုတ်ဆိုပေါ့နော်ငရုတ်ဆိုကရေလိုဘယ်လိုခေါ်မလဲချစ်တူကရေလိုချစ်တူငရုတ်ဆိုကိုကရေလိုချစ်တူဟုတ်ကဲ့ပါအခုစကားပြောအနေနဲ့ဆိုရင်ငရုတ်ဆိုကကွဲနေတဲ့ချစ်တူတစ်ဖာလောချစ်တူတစ်ဖာလောကွဲတာကိုတစ်ဖာပေါ့နော်ငရုတ်ဆိုကွဲနေတဲ့ချစ်တူတစ်ဖာလောဓမ္မကြီးပေါ့နော်ဓမ္မကြီးကိုကရင်လိုဘယ်လိုခေါ်မလဲဆိုရင်ခဲသေးတွေပါတယ်ခုတ်ပေါ်အတွက်ပေါ့နော်သေးတွေပါတယ်တစ်ပြီးတော့ခုတ်ဓမ္မကိုခဲဓမ္မကြီးကိုခဲလို့ခေါ်ပါတယ်သေးကိုဓမ္မကြီးနဲ့ခိုးရတယ်လို့အဲ့ဒါကရင်လိုဘယ်လိုပြောမလဲဆိုရင်တစ်မီဒီနေဘာတော့တော့ခဲခုတ်တာတော့ပေါ့နော်ခုတ်တာကိုတော့လို့ခေါ်ပါတယ်တစ်မီဒီနေဘာတော့တော့ခဲကဲရေဘိုးကိုကြားကရေလိုဘယ်လိုခေါ်မလဲဆိုရင်ရေဘိုးကိုထီဒရေဘိုးကိုထီဒရေဘိုးကဟောနေပြီကရေလိုဘယ်လိုခေါ်မလဲဆိုထီဒနဲ့လော်လီလီထီဒနဲ့လော်လီလီလို့အဲ့လိုပြောပါတယ်ခင်ဗျာအပဲငါအနေနဲ့ဒီလောက်ပါမနော်ဒီခါတဲ့ကမိဖို့ကြောင့်ခါတဲ့မှာပတ်သက်လာတော့ကျွန်တော်ဆက်ခုပဲပြောပြသွားတာပေါ့နော်တခြားမိဖို့ကြောင့်ထဲမှာတွေ့မြင်တဲ့အရာတွေကရင်လိုသိချင်တဲ့ကောမန့်လေးမှာမေးသွားလို့ရတာပေါ့နော်ကျွန်တော်ဖြေပေးပါမယ်ခုလိုလေးဆက်တော့ဒါပါပဲအားလုံးကိုကျေးဇူးတင်ပါတယ်တပ်လူကောကတဲ့လက်အချက်လေးနဲ့ကိုညီပေးကြပါဦးတောက်ဆိုပါတယ်တတာ